မိုးတော့ကျဲရစ်သက်များအားလုံးပဲမင်္ဂလာပါရှင်ရစ်သက်ကြီးတို့အားလုံးပဲနေကောင်းကြရမလားဒီနေ့လူကြီးမင်းတို့ကိုတက်ဆက်ပေးမယ့်အကြောင်းအရာလေးကတော့လက်ဝုတ်ရတနာတွေနဲ့ပတ်သက်ပြီးကပ္ပတမိုးကြီးဆုံးဒရက်စင်နေနဲ့တက်သက်တို့ပစ္စည်းတွေအကြောင်းကိုဘူးတတအနေနဲ့မျှဝေပေးတော့မှာပဲဖြစ်ပါတယ်ကြောင်းမြင့်ရတနာလို့ပြောလိုက်ပြီးဆိုတာနဲ့လူတော်တော်များများကတော့အစိမ်ကိုပဲမျက်စီရဲ့ပြေးမြင်မိကြလိမ့်မယ်လို့ထင်ပါတယ်ကျမလည်းပါဝင်ပါစေဆိုတော့ကဘာပေါ်မှာတမိုးကြီးဆုံးအဖိုးတန်ဆုံးယတနာလို့ထင်ကြပါလိမ့်မယ်ဒါပေမဲ့စိန်ထက်တမိုးကြီးရဲ့အရာတွေရှိနေသေးတဲ့ဆိုရင်ပိတ္တကြီးကိုယုံကြမှာလားရှင့်စိန်ထက်တမိုးကြီးရဲ့အရာတွေတကယ်ရှိပါရဲ့နော်အဲ့ဒီအရာတွေထဲမှာလေကျမတို့မြန်မာနိုင်ငံကထွက်တဲ့ဘယ်တက်တုတွင်းထက်ပစ္စည်းများပါဝင်နေသလဲဆိုတာကိုဒီဗီဒီယိုလေးကတစ်စက်လေ့လာလို့ရပါတယ်အားလုံးပဲစဉ်းစားဖြစ်နေပြီဆိုရင်တော့ဒီနေ့စီစဉ်လေးကိုစလိုက်ကြရအောင်နော်နံပါတ်6နေရာမှာရည်တည်နေတာကတော့ Plutonium ဆိုတဲ့ Radio 30ကြောအစိပ်ပြင်းတက်တူတစ်မျိုးပဲဖြစ်ပါတယ်။သူကလက်ရှိမှာတော့1 gram ကိုဒေါ်လာ4000တန်ဖိုးလောက်ရှိပါတယ်။စည်ရေးကာလမှာဈေးကအတင်းတင်းရှိခဲ့ပေမဲ့1990မှာတော့ဈေးတွေတဟုန်တို့မြင့်တက်လာခဲ့ပါတယ်။2000ခုနှစ်ကနေစပြီးတော့ဒေါ်လာ2000ကနေယခုလက်ရှိမှာတော့ဒေါ်လာ4000ထိရှိလာပြီပဲဖြစ်ပါတယ်ရှင်။ Plutonium ကိုအနုမြူစွမ်းရည်နဲ့အနုမြူလက်နက်ထုတ်တဲ့နေရာမှာအဓိကထားပြီးတော့သုံးပါတယ်။နောက်တစ်ခုကတော့အာကာသယာဉ်တွေမှာလောင်စာဖြစ်လေတုံးလင်းရှိပါတယ်ရှင်။အသုံးပြုဆန်သတ်မှုနည်းရမရှိဘဲနဲ့ဘာလို့ဒီလောက်ဈေးကြီးနေတာလဲလို့ပြည်သက်ကြီးအနေနဲ့ထင်မြင်ကောင်းထင်မြင်မိပါလိမ့်မယ်။အကြောင်းရင်းကတော့အဖြစ်စီးရေးလုပ်ငန်းတွေမှာဖလူတိုနီယံကိုအသုံးပြုကြတာတွေကိုဟန်ကြားဖို့အတွက်ပဲဖြစ်ပါတယ်ရှင်။ရောင်းချတဲ့သူတွေကလည်းလိုင်စင်ရှိဖို့လိုအပ်ပြီးတော့လိုင်စင်နဲ့ရောင်းတဲ့သူတွေကိုလည်းအထူးကျမရလေးရှိပါတယ်။လူတွေကအနေနဲ့ပြုစိန်နိုင်လို့ကာကွယ်တဲ့အနေနဲ့ပမာဏအနည်းငယ်သာရောင်းချခွင့်ပြုပါတယ်ရှင်။နံပါတ်9မှာဆိုရင်တော့ Pine Knife လို့ခေါ်တဲ့ဘိုရက်အမျိုးအစားဖြစ်တဲ့တွင်းထွက်ပစ္စည်းတစ်မျိုးကရှိနေပါတယ်။ Pine Knife ဟာအလွန်ရှားပါးတာကြောင့်လူသိလည်းနည်းပါတယ်။တက်ခွဲမှုတွေသာမလို့ရသေးဘူးဆိုရင်တော့အလုံးမြင်တွေ့တဲ့အတိုင်းပါပဲဒီကြောက်ကိုနီလာဒါမှမဟုတ်ဗရင်းများလိုတောင်ထင်မြင်မိပါလိမ့်မယ်နော်။1950ခုနှစ်မှာတော့ပထမဆုံးတက်ခွဲခဲ့ပြီးတော့တက်တတုပညာရှင် Arthur Pink က Pine Knife ဆိုတဲ့နာမည်ကိုစတင်ပေးခဲ့တာဖြစ်ပါတယ်ရှင်။တော်တခုနှစ်မတိုင်ခင်အထိမှာတော့ Pine Knife ဟာနမူနာအနေနဲ့3ခုသာရှိပါသေးရဲ့။လက်ရှိအချိန်မှာနှစ်ခုကိုတော့ London မြို့မှာရှိတဲ့ Natural History Museum မှာထိန်းသိမ်းထားတယ်လို့ဆိုပါတယ်ရှင်။ဒီကြောက်ဟာအလွန်ရှားပါးပြီးတော့မြန်မာနိုင်ငံတစ်ခုထဲမှာသာတွေ့ရတဲ့ကြောက်မျိုးစားပဲဖြစ်ပါတယ်။အရင်သေးပြေးသွားတဲ့ကြောက်တွေဟာအက်ကွဲထွက်တတ်တဲ့သဘာဝရှိတာကြောင့်ကြောက်သွေးတဲ့သူတွေကိုတော်တော်လေးကိုဒုက္ခတွေ့စေပါတယ်။ကြောက်သွေးတာနည်းနည်းလေးလွဲသွားပြီဆိုရနဲ့တန်မိုးကျသွားနိုင်ပြီးတော့ Pine Knife 1 gram ကိုဒေါ်လာ6000တန်မိုးရှိပါတယ်ရှင်။နံပါတ်၄နေရာမှာရည်တည်နေတာကတော့ကျမတို့ရဲ့သဲကြီးကြိုက်စိန်ပဲဖြစ်ပါတယ်။စိန်ဆိုတာကတော့ထာဝရအဖိုးတန်ရည်နာတစ်ခုဖြစ်ပြီးတော့လူကျက်အများဆုံးကြမ်းမြစ်ရည်နာတစ်ခုဆိုလဲမမယ်မထင်ပါဘူးနော်။လက်ထက်ခွေတောင်းကြတဲ့အခါမှာဘာကြောင့်စိန်ကုန်မရွေးချယ်ကြကြလဲဆိုတာကိုလည်းဘုဟုသုတရအောင်လို့နည်းနည်းလောက်ပြပြပေးကြပါရှင့်စိန်ဆိုတာတံမိုးကြီးသလိုချစ်ချင်းရဲ့သဘောတရားကိုများစွာတက်ရောက်စေနိုင်ပြီးတော့တစ်ဖက်မိန်းကလေးရဲ့စိတ်ကိုဖန်ဆားနိုင်တာကြောင့်အခုလိုမျိုးလက်ထက်ခွင့်တောင်းတဲ့အခါမှာစိန်ကိုအသုံးပြုကြတာဖြစ်ပါရှင့်စိန်ကို400 BC လောက်ခရဲကအိန္ဒိယမှာရောင်းဝယ်ဖောက်ကားနေခဲ့ပြီးကမ္ဘာတက်တဲ့အရှိဆုံးရတနာတစ်ခုလည်းဖြစ်ပါတယ်ရှေးခါကတော့လူသားသမိုင်းမှာစိန်ဟာကာကွယ်နိုင်တဲ့အစံတက်တည်ရှိတယ်လို့ယုံကြည်ကြပါတယ်ပါတိုင်ဆိုင်ရာအထိမ်းအမှပွဲတွေမှာလည်းတုံပြီးတော့စစ်ပွဲတွေမှာလည်းဝှစ်စင်လေးရှိကြပါရဲ့ရှင်။စိန်ထုံးလုံးမှုတမိုင်းမှာတော့မတူညီတဲ့နိုင်ငံတွေဟာစိန်အများဆုံးထုတ်လုပ်နိုင်တဲ့နေရာတွေကိုတလှည့်စီယူလေးရှိကြပါရဲ့။1400ခုနှစ်မှာတော့အိန္ဒိယနိုင်ငံကနေဥရောပနိုင်ငံတွေရဲ့ကုန်သွယ်ရေးစင်တာရီစီကိုစိန်အများဆုံးတင်သွင်းခဲ့ပေမဲ့1900ခုနှစ်မှာတော့အကျဆင်းခဲ့ရပဲဖြစ်ပါရဲ့ရှင်။1800ရဲ့နောက်ပိုင်းနှစ်မြောက်မှာတော့ဘရာဇီးကနေအကောင်းဆုံးစိန်တွေထွက်ရှိခဲ့ပြီး1800နောက်ပိုင်းမှာပဲတောင်အဖရိကမှာလည်းစိန်လွင်ကြီးတွင်ကိုတွေ့ရှိခဲ့ကြပါတယ်။အကြီးမားဆုံးဖြစ်တဲ့ကိုလီနမ်စိန်တွေကိုလည်း1905ခုနှစ်မှာတောင်အဖရိကမှာပဲတွေ့ရှိခဲ့ရတာဖြစ်ပါတယ်ရှင်။စိန်ရဲ့မူလအလေးချိန်ကတော့3ပေါင်အလေးချိန်ရှိပြီးတော့မဖြတ်ခင်မှာဆိုရင် 3106 ကာရက်ရှိပါတယ်။တောင်အဖရိကနိုင်ငံခေါင်းဆောင်ဟာသူပိုင်တဲ့စိန်တွေကိုဘီရင်အက်ဒဝတ်စီကိုလက်ဆောင်အနေနဲ့ပထမဆုံးပေးရခဲ့ပါတယ်။ပြီးတော့စိန်တွေကိုအတုံးသေးသေးလေးတွေတရာခွဲပြီးတော့အစည်းဆုံး3ခုကိုတော့တရဖူထဲထည့်ထားပြီးတော့လန်ဒန်တာဝါမှာတက်တာခဲ့ပါရဲ့ရှင်။ဒီ3လုံးတရာမှာအစည်းဆုံးအလုံးဟာဆိုရင်တော့ဒေါ်လာ400မီလီယံအောင်တန်ဖိုးရှိပါတယ်ရှင်။စိန်တွေရဲ့တက်တန်းဟာတန်း1000လောက်ရှိပြီးတော့အသက်ကြီးလာလေးလေးပို့ပြီးတော့တန်ဖိုးရှိလာလေးလေးပဲဖြစ်ပါတယ်။
စိန်ထဲမှာတော့ကာဗွန်ရခိုင်နှုန်း100ရခိုင်နှုန်းပါဝင်ပါတယ်။သူဟာမြေအမိုင်80ကနေ125မိုင်လောက်မှရှိနေတတ်ပြီးပြင်းထန်တဲ့အပူချိန်တွေမီးတောင်ပောက်ကွဲမှုတွေကြောင့်ကမ္ဘာမြေမျက်နှာပြင်ပေါ်ကိုပေါ်ထွက်လာရတာပဲဖြစ်ပါတယ်ရှင်။ကမ္ဘာပေါ်မှာအမှားဆုံးဓာတ်တတုတစ်မျိုးဖြစ်ပြီးတော့စိန်ကိုစိန်နဲ့သာချက်လို့ရပါတယ်တဲ့။စိန်ကတော့တကယ်ဝေဒနာဆင်းလို့ဆိုရမှာပေါ့ရှင်။နံပါတ်3မှာဆိုရင်တော့ဂျိတ်တိုင်းဆိုတဲ့ကြောက်စိမ်းရှိနေတာဖြစ်ပါတယ်။ကြောက်စိမ်းဟာအယောင်နဲ့အရေးသွေးအလွန်ကောင်းမှုနဲ့အရာတစ်ခုဖြစ်ပြီးတော့တံမွန်ဖြစ်ရတာလည်းအမတန်အမခင်းရင်လာပါတယ်။လက်ရှိမှာတော့ကြောက်စိမ်း1ဂရမ်ကိုဒေါ်လာ8000ကျပ်တံမွန်ရှိပါတယ်ရှင်။တွေးထွက်ကြောက်တစ်မျိုးဖြစ်တဲ့အတွက်အပေါ်ရန်ကြောက်သားအပြင်ကိုအယောင်အရေးသွေးသက်တမ်းပေါ်မှတည်ပြီးတော့မှသာသူ့ရဲ့တံမွန်ကိုသတ်မှတ်လို့ရပါတယ်။ဖိုင်းနိုက်လို့ပါပဲကြောက်စိမ်းကလည်းမြန်မာနိုင်ငံမှာပဲအတိအကျထွက်ရှိတာဖြစ်ပါတယ်ရှင်။ကမ္ဘာတဝန်းကအရေးသွေးပြည့်မီရဲ့ကြောက်တွေက80ရာခိုင်နှုန်းကိုတော့မြန်မာနိုင်ငံကပဲတင်သွင်းနေတာဖြစ်ပါတယ်။2016ခုနှစ်မှာတော့အမေရိကန်နိုင်ငံကမြန်မာနိုင်ငံကိုကြောက်စိမ်းတင်သွင်းခွင့်ပေးလိုက်ပါတော့တယ်။အဲ့ဒီနှစ်မှာပဲကျမတို့မြန်မာနိုင်ငံမှာ192တန်အလေးချိန်ရှိတဲ့ဒေါ်လာ190မီလီယံတန်မိုးရှိတဲ့ကြောက်စိမ်းနှုန်းကြီးကိုတွေ့ရှိခဲ့ကြပါတယ်။တရုတ်နိုင်ငံကတော့ကြောက်စိမ်းလောကမှာအကြီးဆုံးဖြစ်တယ်လို့ဆိုကြပါတယ်။1863ခုနှစ်တိုင်အောင်ကြောက်စိမ်းကိုအမျိုးအစားတစ်ခုတည်းဖြစ်သတ်မှတ်ထားကြပါတယ်ရှင်။အဲဒီနောက်မှာတော့ပြင်သစ်သတ္တုပညာရှင် Alexis Diamond ကကြောက်စိမ်းအမျိုးအစားနဲ့ Nephrite ကြောက်ဆိုပြီးအခွဲခြားကြသခဲ့ပါတယ်။အဲဒီနှစ်ခုဟာအတွင်းမိုင်းကြောက်သားတွေအရေးသွေးချင်းမတူညီကြပေမဲ့လည်းဒီနေ့ခေတ်မှာတော့နှစ်ခုစလုံးကိုကြောက်စိမ်းဖြစ်သတ်မှတ်ထားကြပါတယ်ရှင်။နံပါတ်2 California ကယ်လီဖိုးနီးယားဟာဗီရီယိုတတိကျဓာတုတက်ဆင်တစ်မျိုးဖြစ်ပြီးတော့ကူနီယန်နဲ့အယ်ဖာပေါင်းစပ်ထားတာပဲဖြစ်ပါတယ်။ကယ်လီဖိုးနီးယားဟာတံမိုးကြီးရဲ့ဒရက်ဆင်တစ်ခုဖြစ်ပြီးတစ်ဂရန်ကိုဒေါ်လာ25မီလီယံထိတောင်တံမိုးရှိပါတယ်တဲ့။တစ်နှစ်ကိုပအဝင်ပစ္စည်းအနည်းငယ်ပဲထုတ်လုပ်နိုင်ပြီးတော့နှစ်စဉ်ဂရန်အနည်းငယ်ပဲထုတ်လုပ်ပေးလေးရှိပါတယ်။ကယ်လီဖိုးနီးယားကိုအနုမြူဓာတ်ပေါင်းဖိုတွေနဲ့ပါတီကယ်အက်ဆီလီတာတွေကနေထုတ်လုပ်လို့ရတာပဲဖြစ်ပါတယ်ရှင်။ကယ်လီဖိုးနီးယားမှာနျူထရိုနီများစွာပါဝင်တာကြောင့်အဓိကအားဖြင့်တော့ရွှေရပါဝင်တခြားတွက်ထွက်ပစ္စည်းတွေထွက်ရှိနိုင်တယ်မထွက်ရှိနိုင်ဘူးဆိုတော့စမ်းသပ်စစ်ဆေးရနေရာမှာအသုံးပြုတာဖြစ်ပါတယ်ရှင်။ဒါအပြင်ဆေးကုသမှုအနေနဲ့လည်းသုံးလေးရှိပြီးတော့အုံနောက်နဲ့တိမ်ငေါကင်စာကာကွယ်ဖို့အတွက်ဓာတ်ရောင်ကြီးကုထုံးနေရာမှာလည်းအစားထိုးသုံးတာဖြစ်ပါတယ်။1980မှာတော့နျူကလ িয়ার စမ်းသပ်မှုအနေကနေကာကွယ်ဖို့အတွက်ကယ်လီဖိုးနီးယားကိုအနှိမ့်ငယ်သုံးပေးခဲ့ပါတယ်ရှင်။နံပါတ်1 animator ကမ္ဘာပေါ်မှာဈေးအကြီးဆုံး dressing ကတော့ animator ပဲဖြစ်ပါတယ်။ animator ရဲ့တံမုတ်ကိုပြုတ်ပြမယ်ဆိုရင်တော့ positron 1 milligram ထုတ်လုပ်ဖို့အတွက်ကိုဒေါ်လာ25တန်းကုန်ကြမှာပဲဖြစ်ပါတယ်ရှင်။ animator ထုတ်လုပ်ဖို့အတွက်စွိုင်းအမြောက်များလိုပြီးတော့တိတ်ပင်ပညာရှင်တွေကလည်းအခုချိန်ဒီကိုကြည်ကြဲပြပြမထုတ်လုပ်နိုင်ကြသေးပါဘူးရှင်။ animator အနည်းငယ်က nuclear bomb ပေါက်ကွဲနိုင်တဲ့အထိအားရှိတယ်လို့ဆိုကြပါတယ်။အောင်စရာကောင်းတာကတော့ငပြောသိလိုမျိုးကျမတို့အနီးနားတစ်ဝိုက်ကလည်းထွက်တယ်လို့ဆိုကြပါရယ်ကျမတို့ခန္ဓာကိုယ်ကနေထုတ်လုပ်ပေမဲ့အန်တီမက်တာနဲ့မက်တာတွဲကြတဲ့အခါချက်ချင်းပြောက်သွားတတ်တာကြောင့်မသိလိုက်ရတာလို့ပြောကြပါရယ်ရှင်သီရိုရီအရာတော့အန်တီမက်တာကိုအာကာသရင်းနေမှာလောင်စာအဖြစ်သုံးတယ်လို့ခံမှန်းကြပေမဲ့ဈေးအရန်ကြီးလို့နေတာကြောင့်မသုံးဖြစ်သေးတာပဲဖြစ်ပါတယ်အနီမတာ1ဂရမ်ထုတ်စီဟာဆိုလို့ရှိရင်တော့ကမ္ဘာပေါ်မှာရှိနေတဲ့လူတွေမရက်မနာနဲ့တစ်နှစ်လုံးအလုံးလုံးလို့ရလာမဲ့တံမိုးနဲ့ညီများတယ်လို့ပြောကြပါရရှင်။ဒီနေ့တင်ဆက်ပေးသွားခဲ့တဲ့အကြောင်းအရာလေးကတော့ကမ္ဘာပေါ်ကတံမိုးအကြီးဆုံး dressing နေဖြစ်ပြီးတော့အဲ့ဒီအရာတွေကမှမြန်မာနိုင်ငံမှာရှိတဲ့ဖိုင်းနိုင်တဲ့ကြောက်စိမ်းတို့လည်းပါဝင်နေတာဖြစ်ပါတယ်။ဒါကြောင့်လေကျမတို့မြန်မာနိုင်ငံဟာဆိုရင်တည်ရစာတပေါ်ကျင်ဝါတဲ့နိုင်ငံတစ်ခုဖြစ်ဂုံယူဝင်ကြွလို့ရနေရပဲဖြစ်ပါတယ်။အခုလိုတည်ရစာတပေါ်ကျယ်ဝပြီးတော့ရင်သက်ရှုမောစရာအလှပါတွေဒီကိုကြီးဖျားတွေစစ်စရာကောင်းတဲ့ဓလေ့တွေပြည်နေညီမနိုင်ငံမှာကျမောက်နေထိုင်ရတယ်ဆိုတာကတော့အယုံဂုံယူစရာကောင်းပါရဲ့နော်ဟုတ်ကဲ့ပါရှင်ဒီနေ့လိုမျိုးပဲနောက်နေ့ဒီမှာလဲစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်လို့ကျမတို့ရဲ့မိုးတောက်ကျဲ MTK Channel Page ကို Like and Subscribe လုပ်ထားဖို့ပြောရင်းနဲ့ဒီစီစဉ်လေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါရဲ့နော်နောက်နေ့ဒီမှာပြန်လည်ဆုံတွေ့ကြပါမယ် Bye bye